အားလုံးပဲမင်္ဂလာပါခင်ဗျာကိုဗီ knowledge ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရှိဗီဒီယိုမှာမင်းဆက်၅ဆက်တိုင်းတိုင်းမိဖျားဖြစ်ခဲ့တဲ့ရှင်ဘုမေအကြောင်းကိုတင်ဆက်ပေးခဲ့ပြီးဒီနေ့မှာတော့မွန်ပြည်မကြီးရှင်စောဘူးအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မစခင်မှာကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ရသေးတဲ့မိတ်ဆွေများ subscribe လုပ်ပြီးတော့ဖို့လေးစားစွာတောင်းဆိုလိုက်ပါစီခင်ဗျာဒါဆိုစားလိုက်အောင်ဗျမွန်ပြည်မကြီးရှင်စောဘူးဟာမြမတမိုင်းမှာအထူးထင်ရှားခဲ့တဲ့ဧကရီဘီယမကြီးတပါဖြစ်ပါတယ်မွန်ဘီယမကြီးရှင်စောပုကိုမွန်ဘီယရာဇာဒီရက်နဲ့မိဖျားတုတ်ဒမာယာတို့မှမြမတက်ကရစ်955အပေါင်းလာဆန်းဆက်နေရဲ့ဗုဒ္ဓဟူးနေ့မှာဖွားမြင်ခဲ့ပါတယ်ရှင်စောပုရဲ့မွေးနေ့ကို2003ခုနှစ်ကစပြီးမွန်အမျိုးသမီးများနေ့ဖြစ်တတ်မှတ်၍မွန်အမျိုးသမီးများအစည်းအရုံးမှအထင်အမှတ်ကျင်းပပြုလုပ်ကြပါတယ်ခမည်းတော်ရာဇာဒီရက်ဟာဟန်တာဝီကိုစိုးစံခဲ့သောစင်ဖြူရှင်ဗညာဦးနတ်ရွာဆန်ခဲ့ပြီးနောက်ထီနန်းကိုဆက်ခံစိုးစံခဲ့သောမွန်မင်းဖြစ်ပါတယ်အမည်ရင်းကတော့ဗညာနွဲလို့ခေါ်ပါတယ်တက်ကရစ်955ခုနှစ်ခမည်းတော်ရာဇာဒီရက်ရှိစဉ်ကပင်အသက်20အရွယ်မှာတမီးတော်ရှင်စောပုမင်းသမီးလေးကိုခမည်းတော်ကသူတော်ဗညာမြဲခေါ်တမိန်စီသူနဲ့ထိန်းများပေးစားခဲ့ရာမိပကောင်ထောမိပကောင်ဆွမ်းတမီးတော်နှစ်ပါးနဲ့ဗညာမရူးဆိုတဲ့အားတော်တစ်ပါးထွန်ကားခဲ့ပါတယ်အိမ်ထောင်တဲ့ငားနဲ့မှာပဲကျင်ရတော့တမိန်စီသူကန်ကုန်ခဲ့ပြီးနောက်ရှင်စောဘူးတယောက်မုတ်ဆိုးမဘွားကိုရောက်ရှိခဲ့ရပါတော့တယ်။နောက်၃နှစ်ကြာမှာတော့ခမည်းတော်ရာဇာဒီရက်နတ်ပြည်ဆန်ခဲ့ပြီးမောင်တော်ဗညာဓမ္မရာဇာနန်းတက်ခဲ့ပါတယ်။ရာဇာဒီရက်နန်းတက်ဆာမှာဖြစ်ပွားခဲ့တဲ့အင်းဝဟန်တာဝရီတို့အားပြိုင်တဲ့အနှစ်40စစ်ပွဲဟာရာဇာဒီရက်ကွယ်လွန်တဲ့အချိန်ထိအဆုံးမတက်သေးပါဘူး။ဗညာဓမ္မရာဇာဟာလည်း၃နှစ်တာနန်းဆန်ခဲ့ရပြီး1424မှာကွယ်လွန်ကရှင်စောပုရဲ့တမိပေါ့မောင်တော်အရင်ဖြစ်သူဗညာရန်ခိုက်ကထီနန်းကိုဆက်ခံခဲ့ပါတယ်ဗညာဓမ္မရာဇာလက်ထက်မှစ၍ညီတော်များဖြစ်ကြတဲ့ဗညာရန်ဗညာကျန်းတို့ ਨੇ မတင်မတင်ဖြစ်နေတဲ့အချိန်မှာပထမမင်းခေါင်ရဲ့သားတော်စင်ဖြူရှင်တီရသူဟာဟန်တာရီကိုစစ်အင်အားအလုံးရင်းနဲ့ခြိတက်လာပါတော့တယ်နောက်ဆုံးမှာဟန်တာရီတို့အရေးနှိမ်ခဲ့ရပြီးမင်းကြီးဗညာရန်ခိုက်ကနမတော်ရှင်စောပုကိုဆက်တာပါမြည်လို့ရှောက်ထားပြီးစစ်ကိုပြင်းငိမ့်စေခဲ့ပါတယ်။အဲဒီနောက်မှာတော့ရှင်စောပုကိုမိဖျားကြီးတို့ရဲ့အဆောင်ရောင်များနဲ့တကွအမတ်များခြံရံပြီးတီဟတူကိုဆက်တာခဲ့ပါတယ်။စင်ဖြူရှင်တီဟတူကရှင်စောပုကိုမျက်မျက်နုံနုံလက်ခံကြိုဆိုခဲ့ပါတယ်။အဲဒီအချိန်မှာရှင်စောပုဟာအသက်29နှစ်သာရှိသေးပြီးရုပ်အစင်းအလွန်တင့်တယ်ပြည့်ပြည့်တယ်လို့ဆိုပါတယ်။တီဟတူဟာရှင်စောပုကိုလက်ခံရပြီးတဲ့နောက်မှာတော့တပ်များကိုနှုတ်စီခဲ့ပြီးအင်းဝါဖက်ကိုပြန်လည်ဆုတ်ခွာခဲ့ပါတယ်။ဒီလုံးနဲ့ရှင်စောပုဟာတီရတူရဲ့မိဖုရားဖြစ်အင်းဝါကိုလိုက်ပါလာခဲ့ရပါတော့တယ်ခင်ဗျာရှင်စောပုဟာအသက်အရွယ်ငယ်လွန်းသေးတဲ့တာသမီ၃ယောက်ကိုခွဲပြီးတီရတူနောက်ကိုလိုက်ခဲ့ရတာဖြစ်ပါတယ်အငယ်ဆုံးသားတော်ဟာ၃နှစ်တာတာရှိပါသေးတယ်ရှင်စောပုဟာမိမိကိုချစ်ကြည်ရေးဗန္နာအဖြစ်လူစင်စစ်ကပစ္စည်းဥစ္စာတစ်ခုလုံးလက်ပြောင်းပေးလိုက်တာကိုခံခဲ့ရပေမဲ့ပဒေတရစ်ခစ်ထုံးစံနဲ့အညီငင်းဆန်နိုင်ခွင့်မရှိဘဲလိုက်နာရမှသာဖြစ်ပါတယ်အင်းဝါကိုရောက်လာရတဲ့ရှင်စောပုရဲ့ဘဝဟာဘယံတီရတူရဲ့မျက်နှိုးမှုချစ်ခင်ယူရမှုများကိုခံယူရင်းစိတ်ဆင်းရဲစိုးရိမ်တော့ကများရတဲ့ဘဝကိုရောက်နေရရှာပါတယ်။အကြောင်းကတော့ဗျာအစောပိုင်းမှာဘယံမြစ်တာတွေအကျဉ်းတာတွေကိုတဦးတည်းမူပိုင်ထိန်းထားနိုင်ခဲ့ပြီးရှင်စောပုရောက်မှအမေအလျော့ခံရတဲ့ရှင်ဘုမေရဲ့အညိုအသေးများကိုခံနေရလို့ပဲဖြစ်ပါတယ်။ရှင်ဘုမေဟာဘယံအပေါ်ပြင်းထန်တဲ့ရန်ညိုးထားခဲ့ကတီရတူကိုလှုပ်ကြံတိုက်ခိုက်ပြီးအင်းဝါကိုတင်းယူနိုင်ဖို့အုံပေါင်းလေဇော်ဝါကိုခေါ်ဆောင်လာခဲ့ပါတယ်။အုံပေါင်းအင်အားစုများရဲ့ဝိုင်းဝန်းတိုက်ခိုက်မှုကိုခုခံရင်းစင်ဖြူရှင်တီဟတူကြဆုံသွားခဲ့ရပါတော့တယ်။ဒီတိုက်ပွဲအသေးစိတ်နဲ့ရှင်ဘုမေအကြောင်းကိုကျွန်တော်ရှေ့ဗီဒီယိုမှာတင်ဆက်ပေးခဲ့ပြီးဖြစ်ပါတယ်ခင်ဗျာ။တီဟတူရဲ့ထီးနန်းအရရကိုတော့မိဖုရားရှင်ဘုမေကငယ်ချစ်ဟောင်းကလေးကျေးတောင်ညိုကိုပေးရန်လျာထားခဲ့ပါတယ်။ကလေးကျေးတောင်ညိုဟာမင်းကြီးစွာဇော်ကဲရဲ့တားတော်ကြီးတရဖျားရဲ့တားဖြစ်တဲ့အတွက်မင်းသားစစ်စစ်လို့ဆိုနိုင်ပါတယ်ရှင်ဘုမေရဲ့စန့်ကျင်ဖက်အင်အားစုကတော့တီဟတူရဲ့မိဖုရားကြီးတပါးဖြစ်သူသံဆောင်ရှင်စောမင်းလာပဲဖြစ်ပါတယ်သံဆောင်ရှင်မိဖုရားကရှင်ဘုမေတို့အကြံစီကိုရိတ်မိသွားခဲ့ပြီးတားတော်မင်းလာငယ်ကို1425ခုဩဂုတ်လမှာချက်ချင်းနန်းတင်ပေးခဲ့ပါတယ်မင်းလာငယ်နန်းတက်ချိန်မှာအသက်9နှစ်သာရှိပါသေးတယ်ရှင်စောဘူးဟာနန်းတွင်အားပြိုင်ပွဲမှာမပါဝင်ခဲ့ပေမဲ့ပဒေတရစ်ဒလိထုံးစံများနဲ့အညီမင်းလာငယ်ရဲ့မိဖုရားဖြစ်လာခဲ့ရပြန်ပါတယ်။တိတ်မကြခင်မှာပဲမင်းလာငယ်ကိုမိဖုရားရှင်ဖို့မယ်ရဲ့စေခိုင်းချက်အရာအတွင်းလူများကအစိတ်ခတ်လောက်ကြံခဲ့ပြီးမင်းလာငယ်တယောက်နတ်ရွာဆန်ခဲရပါတော့တယ်။
အဲ့ဒီနောက်မှာတော့ထီနန်းရရကိုကလေးကျေးတောင်ညိုက1425ခုနိုဝင်ဘာလမှာဆက်ခံခဲ့ပြီးရှင်စောဘူးကိုမိဖုရားတင်မြောက်ခဲ့ပြန်ပါတယ်ကျေးတောင်ညိုနန်းတက်လာပြီးမုံညင်းမင်းတရားဟာရေအားကြီးအားအလုံးရင်းနဲ့မုံညင်းမအင်းဝကိုခြိတက်တိုက်ခိုက်လာခဲ့ပါတယ်အစောပိုင်းကရှင်ဘူးမယ်ရဲ့ဖိတ်ခေါ်မှုကြောင့်အင်းဝဖက်ကိုရောက်ရှိနေတဲ့အုံပေါင်တပ်များဟာမုံညင်းအင်အားစုကိုမရှင်နိုင်တဲ့အတွက်ဆုတ်ခွာသွားကြပါတယ်ကျေးတောင်ညိုကလည်းရနိုင်တဲ့အင်အားစုပြီးမုံညင်းတပ်များကိုခုခံတိုက်ခိုက်ဖို့ကြိုးပမ်းရပါတော့တယ်။အဲ့လိုကြိုးပမ်းတဲ့အခါမှာပခန်းတရဖျားရဲ့အကူအညီကိုရယူလိုတဲ့အတွက်ရှင်စောဘူးကိုပခန်းတရဖျားထံအပ်လိုက်ရပါတယ်။ရှင်စောဘူးခမမင်းသမီးရှင်စစ်ဖြစ်ပါလျက်နဲ့မိဖျားရာကရှော့ကြပြီးမြို့သားကတော်ဘွားကိုရောက်ခဲ့ရပြန်ပါတော့တယ်ခမ။ကျေးတောင်ညိုမင်းဟာမုံညင်းတို့ကိုမရှင်နိုင်တော့တာကိုသိရှိပြီးတဲ့နောက်မှာတော့ရှင်ဘုမေကိုခေါ်ဆောင်ကထွက်ပြေးသွားခဲ့ရပါတယ်။အဲ့ဒီအခါမှာမိုးညင်းတို့ဟာအင်းဝါမြို့ထဲကိုဝင်လာပြီးတိုက်ပွဲဝင်ချက်ဝတ်တစားများကိုမချွတ်အားတော့ပဲထီးနှန်းကိုတိမ့်ပိုက်ပြီးဖိတ်တိတ်ခံခဲ့ပါတယ်။မင်းဖြစ်ကိုရပြီးတဲ့နောက်မှာတော့ချင်းမြင့်တင့်သူကိုချင်းမြင့်၊ကွန်မြတ်တင့်သူကိုကွန်မြတ်နေချိန်ဖိတ်တိတ်ခံမိဖျားစစ်စစ်ကတရဖျားလက်ထဲရောက်နေရရှာသူရှင်စောဘုကိုတွေ့လိုက်ရပါတယ်။ဒီလိုနဲ့မိုးညင်းတို့ဟာရှင်စောဘုကိုပြန်လည်တိမ့်ပိုက်ပြီးအင်းဝါနန်းမှာစံအိမ်တော်တိဆောက်ပေးပြီးမိဖျားအရာထားခဲ့ပါတယ်။ဒါကြောင့်ရှင်စောဘူးဟာမုံညင်းမင်းတရားရဲ့မိဖုရားဖြစ်ခဲ့ရပြန်ပါတယ်။မုံညင်းတို့ဟာအခုချိန်မှာမင်းအဖြစ်ကိုရောက်နေပြီမဲ့လဲရှင်စောဘူးမင်းသမီးဘဝတော်ကသူဟာသူရဲကောင်းစစ်သူကြီးတူဦးမြတာဖြစ်ပါတယ်။မင်းအဖြစ်ကိုရောက်ရှိပြီးရှင်စောဘူးကိုပြန်လည်မြောက်စားခြင်းကလည်းရှေးထုံးစံနဲ့အညီလောက်တဲ့တဘောလောက်တာဖြစ်တဲ့အတွက်မျက်နှာယူရခြင်းနဲပါခဲ့တယ်လို့ဆိုပါတယ်။ရှင်စောဘူးဟာအရင်မင်းများလက်ထက်ကဗိတ်သိက္ခာမိဖုရားဖြစ်ခဲ့တဲ့အတွက်မုံညင်းတို့အဖို့တော့တိမ်ပိုက်ထားရမယ်အဆောင်အယောင်တစ်ခုဖြစ်နေပါတယ်ဒါတယ်မကသေးပဲဟန်တာဝရီမင်းများအနေနဲ့စစ်ပြေငြိရဲ့အတွက်ပေးအပ်လိုက်တဲ့ပနာတော်မင်းသမီးလေးတပါဖြစ်နေပြန်ပါတယ်ဒီလိုနဲ့ရှင်စောဘူးခမမပျော်ပိုက်ပဲအင်းဝမှာစံစားနေရင်အညာရက်မှာပြိတကတ်စာပေများလာရောက်တင်ယူလေ့လာနေတဲ့မုံအမျိုးသားယဟန်နှပါးနဲ့ဆက်သွယ်မိခဲ့ပြီးဟန်တာဝရီကိုထွက်ပြေးဖို့အတွက်စီစဉ်ခဲ့ကြပါတယ်အဲ့ဒီယဟန်နှပါးကိုအမြဲမပြတ်စီကပ်ပူဇော်ခွင့်တောင်းခဲ့ပြီးမုံညင်းတို့ကလည်းခွင့်ပြုပေးခဲ့ပါတယ်ရှင်စောဘူးဟာရွှေငွေများပေးပြီးလေတက်လူသူများကိုအတင့်ဝယ်ယူစုဆောင်းကစီစဉ်ထားခဲ့ပါတယ်အနေမှာရှင်စောဘူးဟာကျမ်းမာရေးမကောင်းကြောင်းပြည့်ရဲတုံးပြီးစေကုတဖို့အကြောင်းဖန်ကမုံယဟန်နှပါးနဲ့အတူရေချောင်းကစုံပြီးဟန်တာဝရီကိုတိတ်တဆိတ်ထွက်ပြေးလာခဲ့ပါတော့တယ်ခင်ဗျာမုံညင်းတို့တိသွားတဲ့အခါမှာတော့အမတ်၅ယောက်ကိုလော်ကား၅စင်းနဲ့လက်ပြည့်လော်စီပြီးလိုက်လံတားဆီးခဲ့ပေမဲ့လည်းရှာမတွေ့တော့ပဲလက်လျှော့ခဲ့ရပါတယ်ရှင်စောဘူးတို့ဟာနေ့ကိုတော်တွင်ပုံးလို့ညကိုစုံပြီးမွန်ပြည်ကိုရောက်ရှိလို့လာခဲ့ပါတော့တယ်အဲ့ဒီလိုနဲ့ဟန်တာဝရီကို9နှစ်ကြာအောင်ခွဲခွာပြီးအင်းဝမှာနေခဲ့ရတဲ့မင်းသမီးရှင်စောဘူးဟာဟန်တာဝရီကိုပြန်လဲရောက်ရှိလာခဲ့ရပါတယ်ရှင်စောဘူးတယောက်ဟန်တာဝရီကိုပြန်လဲစရောက်ချိန်ဟာမောင်တော်အရင်ဖြစ်တဲ့ပညာရန်ခိုက်မင်းပြုနေတဲ့အချိန်ဖြစ်ပါတယ်ပညာရန်ခိုက်မင်းဟာဝမ်တာအာရအကျိုးဆိုးကရှင်စောဖုကိုနန်းတွင်းမှာအိမ်တဆောင်ဆောက်ပြီးတာယာအေးချမ်းစွာစိုးစံနေစေခဲ့ပါတယ်။ငယ်စဉ်ကတည်းကခွဲခွာကြံရစ်ခဲ့ရတဲ့အတော်အရင်ပညာမလူဟာလည်းရှင်စောဖုကိုမမတ်မိပဲစိမ့်စိမ့်ကြီးဖြစ်နေတယ်လို့ဆိုပါတယ်။မိခင်တယောက်အနေနဲ့ရှင်စောဖုဟာဝမ်းနဲ့ကြေကွဲခဲ့ရပါတယ်။ရှင်စောဖုဟာနန်းတော်တွင်းကဆန်အိမ်မှာတာရမီများနဲ့အတူအေးချမ်းစွာဆန်နေရင်သူ့ကိုအင်းဝါကနေထွက်ပြေးတဲ့အခါမှာကူညီခဲ့တဲ့အရှင်ဓမ္မဒရနဲ့အရှင်ညာနာတို့ကိုအရင်ခါတဲ့ပူပြီးကိုးကွယ်စည်းကပ်ခဲ့ပါတယ်။အရှင်နှပါနဲ့ပုံမိုရင်းနှီးလာတဲ့အခါမှာသူတို့ရဲ့စိတ်နေစိတ်ထားကိုပုံမိုတီးခွင့်ရလာခဲ့ပါတယ်။ ठी နန်းအရေးကိစ္စတွေကိုပူပြီးတီးခွင့်ရလာတဲ့အခါမှာအင်းဝနဲ့ဟန်တာဝရီဟာအတူတူပါပဲဆိုတဲ့အမြင်ရကရှင်စောဘူးဟာများစွာစိတ်ထိခိုက်ခဲ့မယ်လို့မန်းဆလို့ရနိုင်ပါတယ်ခင်ဗျာ။ဘာကြောင့်လဲဆိုတော့ဗညာရန်ဟာအဖေသူအမေကွဲနောင်တော်ဗညာဓမ္မရာဇာကိုအစိတ်နဲ့လှုပ်ကြံပြီးထီနန်းကိုအရယူခဲ့တယ်ဆိုတာကိုကြားသိရမှာပဲဖြစ်ပါတယ်။အဲ့ဒီနောက်မှာဗညာရန်ခိုက်နတ်ရဆန်ခဲ့ပြီးဗညာမလူဟာ1445ခုနှစ်မှာနန်းတက်လာခဲ့ပါတယ်။ဗညာမလူဟာလည်းလေးနှစ်ခန့်တာနန်းဆန်ခဲ့ပြီးနောက်ဗညာကျန်က1450မှာဆက်ခံခဲ့ပါတယ်။တနစ်တာနန်းဆန်ပြီး1451မှာနတ်ရဆန်ခဲ့တဲ့အတွက်လိမ့်မွတ်ထောကဆက်ခံခဲ့ရပြန်ပါတယ်။လိမ့်မွတ်ထောဟာပြည်သူပြည်သားတို့ကိုညှဉ်းပန်းနှိပ်စက်ခဲ့ပါတယ်။၎င်းမင်းတီလေတနစ်တာနန်းဆန်ခဲ့ပြီးနတ်ရွာဆန်ခဲ့ပြန်ပါလေလို့ဆိုရတယ်။ဟန်တာဝရီသားတွေဟာစစ်မဲ့ထူပြောမှုများနဲ့နန်းလူမှုများကိုညှင်းငွေ့နေတာက
ာခဲ့ပါပြီ။အဲဒါကြောင့်1453ခုနှစ်တွင်အသက်အရွယ်ကြီးရင်ပြီးကုသိုလ်ရေးမှထုံမွေ့သူရှင်စောပုကိုအများဆန္ဒအရရွေးချယ်ပြီးဘုရင်မအဖြစ်တင်မြှောက်ခဲ့ကြပါတယ်။တက်တော်53နှစ်တွင်ဗညာထောဆိုတဲ့ဘွဲတော်ကိုခံယူပြီးဟန်တာဝတီချင်းနှမ်းမှာစိုးစံတော်မူခဲ့ပါတယ်။ရှင်စောပုကတိုင်းသူပြည်သားလူအများတို့ကိုလည်းယနေ့ကစ၍ဒါနတီလဘာဝနာတို့ကိုမြဲမြံစွာအားထုတ်စည်းပူးကြပါရန်ကျွန်ုပ်တို့လည်းအားထုတ်တော်မူပါမည်လို့မိန့်တော်မူခဲ့ပါတယ်။ကူတန်ရောင်းဝယ်မှုမှာဖွံ့ဖြိုးလာပြီးနိုင်ငံရဲ့စီးပွားဟာလည်းအဟုန်ထိုးတိုးတက်လာခဲ့ပါတယ်။ရှေးကထက်ပိုပြီးတော့ကုသိုလ်ရေးကိစ္စများကိုဆောင်ရွက်ခဲ့ပါတယ်။ဘုရင်မကြီးရှင်စောပုနန်းတက်တော်မူတဲ့အချိန်ကစပြီးဟန်တာဝရီပြည်ကြီးဟာနတ်ထီးရိတ်ငြိမ်ကြီးကျယ်လာသောစီးစိမ်တို့နဲ့တာဝရင်တာနတ်ပြည်လားစီပင်တာယာခဲ့တယ်လို့ဆိုကြပါတယ်။ဆက်လက်၍အမတ်9ယောက်တို့ကိုကြက်မှတ်စေ၍လက်ခကန်ကြွေးများစွာပေးကလိပ်ပြင်းကျောင်းတော်ကြီးကိုဆောက်လုပ်စေပြီးဝတ်မျိုးဝတ်မြေများစွာနဲ့တကွကပ္ပိယကျောင်းကျုံ300နဲ့အတူမွေစာသားတော်ဓမ္မဒရာကိုလူဒန်းတော်မူခဲ့ပါတယ်။အဲ့ဒီနောက်မှာတော့အမတ်7ယောက်တို့ကိုကြက်မှတ်စေခဲ့ပြီးအတုလဝါဒမြည်တဲ့ကျောင်းတော်ကြီးကိုကျောင်းရံ3ထပ်နဲ့ဆောက်လုပ်စေပြီးကြေးပိတ်တာတထောင်ထွက်ဝတ်မျိုးဝတ်မြေများကိုကပ္ပိယကျောင်းကျုံ300နဲ့တကွယဟန်တော်ဓမ္မညာနာကိုလူဒန်းတော်မူခဲ့ပါတယ်။ကျောင်းတော်ကြီးနှစ်ကျောင်းကိုရေစက်ချပွဲပြီးတဲ့နောက်မှာတော့ရှင်စောပုဟာပညာအိမ်ကိုခေါ်ပြီးအင်းဝါကပြေးလာစဉ်အခါကပါလာတဲ့ကျွန်ရင်ကျေးရင်များကိုမြောက်စားချီးမြှင့်ရမယ်လို့မိန့်တော်မူခဲ့ပါတယ်။လေလော်တမအောက်သားမြတ်မှရှစ်ကျိန်းနဲ့မွန်တရာများကိုအရေးချင်းအလိုက်ချီးမြှင့်တော်မူခဲ့တယ်လို့ဆိုပါတယ်။မွန်ဘရင်မကြီးရှင်စောပုဟာခရစ်နှစ်1453မှာစ၍1480နှစ်အထိ19နှစ်တိုင်တိုင်ဟန်တာဝရီချီးနှံကိုစိုးစံခဲ့ပါတယ်။သူနန်းတက်ကာလမှာဟန်တာဝရီပြည်ကြီးသည်စစ်မှတ်ဘေးမှကင်းလွတ်၍ပြည်တွင်းပြည်ပရောင်းဝယ်မှုများနဲ့အလွန်စီပင်အေးချမ်းသာယာခဲ့တယ်လို့မွန်ရာဇဝင်မြမရာဇဝင်ကြီးများမှဆိုထားပါဗျ။အဲ့ဒီအချိန်ကဟန်တာဝရီရာမညတိုင်းပြည်နယ်နိမိတ်ကအထက်မြမပြည်ကိုပိုင်းခြားထားတဲ့မွန်ဗမာနယ်စပ်မြင်းတရက်မြို့မှကော့တောင်းထီဖြစ်ပါတယ်။မွန်ဘရင်မကြီးရှင်စောပုဗိတ်သိက်ခံဘရင်မတစ်ပါးဖြစ်ရောက်လာတဲ့အခါမှာတော့တာမန်မင်းယောက်ကြားလောက်မလုဆောင်နိုင်တဲ့ကိစ္စကိုအောင်မြင်စွာဆောင်ရွက်ခဲ့ပါတယ်။အဲ့ဒီကိစ္စဆိုတာကတော့သူစိတ်ကြိုက်နန်းလျာရွေးရပဲဖြစ်ပါတယ်။ဘုရင်မကြီးရှင်စောပုဟာဓမ္မပါဠဓမ္မညာနာတို့ကိုလူထွက်စီခဲ့ပြီးအနားမှာခစားစီခဲ့ပါတယ်။ဓမ္မညာနာလူထွက်ပြီးနောက်သမီးတော်ငယ်မိပကောင်းဆွမ်းနဲ့ထိန်းများလက်ထပ်ပေး၍ဓမ္မဇေဒီပွဲဖြင့်အိမ်ရှိအရာပေးခဲ့တယ်လို့ဆိုပါတယ်။မွန်ဘုရင်မကြီးရှင်စောပုဟာမင်းစည်းစိမ်အာဏာကိုတတ်မှတ်ခြင်းမရှိဘဲဓမ္မဇေဒီအားအိမ်ရှိအရာအနှင်းပြီးတဲ့နောက်မှာတော့ဟန်တာဝရီမှတကုံတို့ပြောင်း၍ရွှေတကုံစံတော်ရှင်ဘုရားချီရင်မှာယာယီနန်းတော်ဆောက်ပြီးနေခဲ့ပါတယ်။နေ့စဉ်နေ့တိုင်းဥပုပ်တရင်တိဆောက်ကဒါနတီလဘာဝနာအလုပ်တို့ကိုသာဆောင်ရွက်နေခဲ့ပါတယ်။ရွှေတကုံစံတော်ရှင်ဘုရားကိုလည်းဗက်စုံပြန်လည်ပြုပြင်ခဲ့ပြီးဇေဒီတော်ကြီးကိုလည်းလုံးတော်ပြည့်ရွှေတင်ကန်းကတ်လူပူဇော်ခဲ့ပါတယ်။အဲ့ဒါအပြင်ဟန်တာဝရီအခုအုတ်တာမြို့တဲ့နေရာမှာကြိုက်ထောမူနီဇေဒီကိုလည်းတည်ထားကိုးကွယ်ခဲ့ပါတယ်။ရှင်စောပုကုသိုလ်ကောင်းမှုပြုပုံမှာစနစ်တကျရှိလာတဲ့အတွက်တာရှိတီတန့်ခိုင်မြဲတာဖြစ်တယ်လို့ဆိုပါတယ်။မြမာတက်ကရစ်833ခုနဲ့မှာဘယင်မကြီးရှင်စောပုနတ်ရွာဆန်ကံကုံတော်မူခဲ့ပါတယ်ခင်ဗျာ။အဲ့ဒီနောက်မှာတော့အိမ်ရှိမင်းဓမ္မစီဒီကဟန်တာဝရီရွှေနန်းကိုတိမ်မြန်စိုးစံတော်မူခဲ့ပါတယ်။ဓမ္မစီဒီမင်းဟာမြမာတမိုင်းမှာထင်ရှားကြော်ကြားတဲ့ဘယင်စဘာဖြစ်ုံသာမကမြမာနိုင်ငံတာသနာတမိုင်းမှာလည်းတာသနာပြုဘယင်ဖြစ်တင့်တင့်တဲတဲထဲထဲဝါဝါနေရာရတဲ့ဘယင်စဘာဖြစ်ခဲ့ပါတယ်။ဘရင်မကြီးရှင်စောပုလူရွေးမှန်ခဲ့တယ်ဆိုတာကိုတက်တည်ပြနိုင်ခဲ့ပါတယ်။ဓမ္မစီရီမင်းကြီးဟာဘရင်မကြီးရှင်စောပုကဲ့သို့ပြည်သူချစ်တဲ့မင်းတစ်ပါးဖြစ်ပေမဲ့လည်းခရစ်နှစ်1492ခုနှစ်မှာတားတော်ဗညာရန်ကလောက်ကြံခဲ့တဲ့အတွက်နတ်ရွာဆန်ခဲ့ရပါတယ်။ဘရင်မကြီးရှင်စောပုရဲ့ဘဝဟာပရိသတ်ရစ်ခေတ်ရဲ့ဆိုးရွားပြင်းထန်တဲ့ဒလိများနဲ့ထီးရေးနန်းရေးအရှုပ်ထွေးများကြောင့်စိတ်ရောကိုယ်ပါများစွာပင်ပန်းခဲ့ရမှာအမှန်ပဲဖြစ်ပါတယ်။ညီတို့ဝင်စိုးစေကမူမွန်ဘရင်မကြီးရှင်စောပုဟာမြမတမိုင်းမှာမင်းကျင့်တရား၁၀ပါးနဲ့အညီစိုးစံခဲ့တဲ့မင်းကောင်းမင်းမြတ်တစ်ပါးဖြစ်တမိုင်းမှတ်တမ်းတင်ခဲ့ပါတော့တယ်ခင်ဗျာဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်နောက်ဗီဒီယိုမှာစိတ်ဝင်စားကြကောင်းတဲ့ပုံကိုယ်တူအူကြောင့်ကိုဆက်လက်တင်ဆက်ပေးတော့မှာဖြစ်ပါတယ်ဗီဒီယိုအသစ်တွေတင်နိုင်တိရအောင်ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ပြီးဘေးကခေါင်းပုံလေးကိုနှိပ်ပေးတော့ပါအောင်ခင်ဗျာအားလုံးပဲကိုစိတ်နှပြချမ်းသာချမ်းသာကြပါစေခင်ဗျာ